ຫນွေອຸດໍລະຍອມຽນມາດານັງແງ່ກ້ານສອງນີ້ອະປາວິນພັນຊີຄັນທາຍາດູລີອາລົງປຽນແລລົ້ມຍောက်ມາຜິດແດລຸຍູດາຍິນຍູອີຊູຍາພ່ວມມາຕຽາຍີ້ວິນຈີອຸເຕັງອູກາມຍມານ້ອງກໍປ ્યો ວ່າແດມະນີ້ກາနိုင်ງານໂຕໄຕມັງງານປົກກູດໍອອງຊັນສຸຈີນະຕະມະຣະອຸເມຍນຸກູສິດກອງຊີກາທອງດັນລີນິດຊີຊ້າມັດໄລດານະປະດັດລຸອຄຸລຸປ ્યો ດາວ່າຊູປອອງຫຼົ້ມສົມຫມູ່ໂຄວິດຊີກັນຜောက်ຜິດຫມູ່ປົກມາຫນະຄຸນະສະບູຕີຣີມຸນະຕຽາດູຈີອຸມະມອງລວງກາနိုင်ງານອຈີແກ່ລີກູທອງດັນລີນິດຊີຊ້າມັດເຄດາຜິດວ່າແດဒီကိစ္စတွေကတော့ကျွန်တော်တို့အခုကျွန်တော်လူငယ်တွေကြွေးကြော်တယ်တို့ငါတို့နိုင်မှာသူတို့လွတ်မယ်ဆိုတော့ဟာဟာပို့ပြီးတော့ထင်ရှားလာတာပေါ့အဲ့ဒါကမြန်မာနိုင်ငံမှာရှိတဲ့ကျွန်တော်တို့ဒီလူငယ်တွေကျွန်တော် PDF တွေကိုပို့ပြီးတော့တွန်းအားပေးလိုက်တဲ့ကျွန်တော်တို့ဟို message ဖြစ်နေတယ်တို့တို့မထင်ထားပဲနဲ့တော့လူဒီ PDF တွေနည်းနည်းဆုံးဖြတ်ချက်တွေပို့ခိုင်မှလာတယ်ငါတို့မနိုင်ရင်တော့ဒေါန်ဆန်းစုကြည်ဦးဝင်းမြင့်တို့ကမဟုတ်ဘူးအားလုံးတော့ဒါနဲ့ပတ်သက်ပြီးကျွန်တော်ကြီးမှကျွန်တော်တို့အမျိုးမျိုးကျွန်တော်တို့မတရားဖမ်းဆီးနှိပ်စက်ခံရတဲ့သူတွေအားလုံးကလွတ်ဆရာအကြောင်းမရှိဘူး။ဒါပေမဲ့လည်းစစ်ကောင်စီကသူတို့ချမှတ်ထားတဲ့ပြစ်ဒဏ်ကိုညာရင်းချင်းပဲထောက်ဝက်ရှော့ချလိုက်ပြီးထောင်ကိုမပို့ဘဲလက်ရှိထိန်းသိမ်းထားတဲ့နေရာမှာပဲဆက်ထားမယ်လို့ထုတ်ပြန်ခဲ့ပါတယ်။ဒါဟာရွေချက်ရှိရှိလှုပ်ဆောင်တာဖြစ်ပြီးဥပဒေကိုလက်တလုံးကျလှုပ်ဆောင်နေတာသာဖြစ်တယ်လို့ဦးသိန်းဦးကဆက်ပြောပါတယ်။တမင်တကာလှုပ်ကြံပြီးတော့ကျွန်တော်တို့လေးနှစ်ချခိုင်းထားတယ်။ဒါမှမဟုတ်တကယ်တမ်းကျလုံးဝနှောက်မဲ့ကိစ္စပြီးရခါကျသူကပနာယူပြီးတော့သူကပဲတော့တကယ်သူတို့ကောင်းပုံစံမျိုးနဲ့လုပ်ပြီးတော့နှစ်နှစ်ချော့တယ်ဆိုတော့တကယ်တမ်းကျတော့စတဲ့ကွာကြီးလုံးဝလွှတ်မဲ့အမှုတွေဖြစ်တယ်။ဒါကြောင့်အဲ့လိုလှုပ်ချင်းရဆိုလို့ရှိရင်တမင်တကာကျွန်တော်တို့စေကောင်းစေတာနဲ့လုပ်တာမဟုတ်ဘူး။ရည်ရွယ်ချက်ရှိရှိနဲ့တမင်တကာတော့ဟိုလုပ်တာဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်။စစ်ကောင်စီဟာဒေါန်ဆန်းစုကျင်တဲ့တမရဥဝင်းမြင့်တို့အဖမ်းခံရပြီးမှမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီ NLD ကထုတ်ပြန်တဲ့စစ်ကောင်စီတရားမဝင်ကြောင်းစာနာဆောင်ကိုအကြောင်းပြုပြီးရန်စတကြီးဥပဒေပုံမှန်905ခွင့်နဲ့ထောင်ဒဏ်2နှစ်ကိုဗစ်ကာလအတွင်းမဲဆွယ်ရင်နှန်းကိုကျိုးဆိုရဲဆိုပြီးတဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုဆိုင်ရာပုံမှန်25နဲ့ထောင်ဒဏ်2နှစ်စီတီးခြားစီချမှတ်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီရဲ့ခုလိုလှုပ်ဆောင်ချက်တွေဟာလူမှုထောက်ခံတဲ့ခေါင်းဆောင်တွေကိုဖယ်ထုတ်ခြင်းနဲ့တစ်ဖက်သက်လုံရက်တွေသာဖြစ်တယ်လို့ NLD ရဲ့ဗဟိုလုံမှုဆောင်ကော်မတီခေါင်းဆောင်ဦးအောင်ကြည်ညွန့်ကပြောပါတယ်။ဟိုမလုံတဲ့တဲ့လုံတွေကိုတော့တောက်လုံနေတာဆိုတော့ထပ်ပြောရတော့မလို့လောက်အောင်ပဲ။အဲ့တော့တကယ်တော့တိုင်းပြည်အတွက်တကယ်ထားတဲ့ပြည်သူလူထုရဲ့ထောက်ခံမှုရဲ့အနေအထားမြေဝါထင်နေတော့ပြည်တွင်းရောပြည်ပရောနိုင်ငံတကာကသိနေတဲ့အခါမှာတကယ်တိုင်းပြည်အတွက်ပြည်သူလူထုကတကယ်ထောက်ခံထားတဲ့နိုင်ငံရဲ့ခေါင်းဆောင်တွေဟိုကိုဖယ်ထုတ်ပြီးတော့တွားချင်နေဆိုတဲ့အခင်းချင်းမျိုးနဲ့ဟိုတစ်ဖက်တစီချင်းဆောင်ရွက်နေတဲ့အနေအထားမျိုးလိုပဲမြင်ပါတယ်။မင်းကနိုင်ငံခေါင်းဆောင်တွေကိုဖြစ်တန်ချလိုက်တာဟာတော်လိုင်းအတွက်ကောင်းတဲ့တက်ရောက်မှုတွေရှိတယ်လို့တက္ကသကျောင်းသားဟောင်းများကိုရမဦးဆောင်သူကိုနန်းလင်းကပြောပါတယ်။အာနာစာသိန်းကလေးကနိုင်ငံခေါင်းဆောင်တွေကိုမတရားဖမ်းဆီးခံထားရလို့ဒီလိုပြစ်ဒဏ်တွေချမယ်ဆိုတာလူလူကကြိုသိထားပြီးဖြစ်တယ်လို့သူကဆိုပါတယ်။ဒါပေမဲ့အခုလောက်ရဟာပြည်သူကိုတော်လှန်ရေးအသေးစိတ်ပုံမူထက်တန်စီမှာဖြစ်တယ်လို့သူကအခုလိုပြောပါတယ်။လူလူကတော့ဒီပုံမှာစိတ်ပြည့်အားရတော့မှာလို့ရှင်းတော့မထင်ဘူး။ကျွန်တော်တို့ကတော်လှန်ရေးအားစုတွေလားတော်ရရ PDF တွေရောမြို့ပေါ်ကသူတနိုင်ငံလုံးမှာရှိတဲ့သူဟာဒါမတရားဘူးစစ်ကောင်စီဟာတကယ်ကိုရုပ်မှုမှာပတ်ဆက်တယ်ဒီကောင်လေးဟာဟိုဒါဟိုကလင်ကြစ်ကြတယ်ဆိုတဲ့ဟာကိုရှင်းရှင်းလင်းလင်းဒါပို့ပြီးတည်သွားမယ်ပို့ပြီးတော့စစ်ကောင်စီကိုရှင်မုံနာရှိသွားမယ်တော်လန်သွေးတော်လန်စိတ်တွေပို့ထကြွားပြီးတော့မှလူလူဟာဒီတကယ်ဟိုမှာတော်လန်ကြီးမှာ inline အားလိုက်ပါဝင်လာလိမ့်မယ်လို့ကျွန်တော်ပြောနေတာဒေါ်အောင်ဆန်းစုကြည်ကိုစစ်ကောင်စီကပြစ်ဒဏ်ကြီးလေးတဲ့အာဂရိဆိုင်ရာဆွဆွဲချက်တွေအပါအဝင်စုစုပေါင်း12မြို့နဲ့ဆွဆွဲထားပြီး NLD ကအပြတ်သက်ထပ်မံအနိုင်ရခဲ့တဲ့2020ရွေးကောက်ပွဲမှာမဲမတမမှုတွေလုပ်တယ်ဆိုပြီးအမှုဖွင့်မယ်လို့လည်းကြေညာထားပါသေးတယ်။ဒေါန်ဆန်းစုကြည်ကိုစစ်ကောင်စီကအမြင့်ဆုံးပြစ်ဒဏ်တွေချမှတ်မယ်ဆိုရင်လက်ရှိဆွဆွဲခံထားရတဲ့အမှု12မြို့ရဲ့အမြင့်ဆုံးပြစ်ဒဏ်စုစုပေါင်းကာလဟာ116နှစ်ထိရှိနေပါတယ်ခင်ဗျာ။